အားလုံးပဲမင်္ဂလာပါမစ္စတာလင်ဘလော့နဲ့အားတိုင်းလေချန်နယ်တို့ရဲ့အောက်ကျောင်းတိုင်များကိုရှာဖွေလေ့လာခြင်းစီစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့အရင်ဗီဒီယိုမှာတော့ဗောနော်ပကံခေစနေရာစုဝင်းကျင်မှာတော့ဒီဆောက်ခဲ့တဲ့အောက်ကျောင်းတိုင်တွေကိုတွားရောက်လေ့လာခဲ့ရဖြစ်ပါတယ်ဒီနေ့မှာတော့စနေရာစုနှောင်းပိုင်းစက်သုံးရာစုဝင်းကျင်ပကံခေနှောင်းပိုင်းမှာဒီဆောက်ခ
Bagan King Nara Satae She ma di sao khe Tuja Ambaya Miane Bizo ni de Okjong Daiji de khu phit ba. Belo Tuja de yari ne bizo ni mle so de usa wo ro chano ne du twa yauk pio cha ro lila ji la khmyar. Bo khu a ro di bo no. Sin-Phyu Shin Oak Kyaung ko yauk shi ni da phit ba khmyar. Di Sin-Phyu Shin Oak Kyaung ji ya so yin no Bagan King Nara Satae She 73 su ma di tha khe de lo chano ro ti ya pio cha ro di Bagan King Nara Satae She ma bo no yahan tan ga mya ko Theravada Buddhist sa pe mya pu cha wo twa di sao khe de Theravada Buddhist dak ka do yi phit di shi khe de lo chano ti shi ya ba. The Dima Bono Chinoru Gia Mesoyen or the Pia Dwima the Dine Tanet the South Halapia Bio Jado, the Pia Dwima, Ding Jong Bio Jado, Yahantangari, the Tindo Mo Drago, Nigere, the Odang Ari, Lise Jolagule, Duyawa, Bio Jado, the Hubon Piasin, Piari, Gule Duya Bio Jado, Dima Solution, let you know, Chilo Shimbono, Mahati, Jongda Gine, the Medala Zango, let you know, Duyawa, Damet, the Medala Zanga, Gia Mesoyen or the Kip. มาเนรวาบ่เนาะจนเราตั้วเกเรคืนนั้นเองเนาะอ้าวจ้องได้มาဆိုလို့ရှိရင်လဲကျွန်တော်နေวาပြောပြခဲ့တဲ့အတိုင်းဒီတမတလာဆောင်ကတော့သူကတော့အောက်ခံကြောက်ခွက်တွေပဲမြင်ရတယ်ဒီမှာဆိုရင်ပေါ့เนาะအဲ့ဒါနဲ့ရှင်းကြည့်လို့ရှိရင်တမတလာဆောင်ဆိုတာဒီလိုမျိုးပေါ့เนาะတိတိတာတာကျွန်တော်တို့တွေ့မြင်နိုင်တယ်ပေါ့เนาะမနေရောအဲမဟာထေကြောင်းတိုင်ကြီးနဲ့ရှင်းကြည့်ရင်တော့မဟာထေကြောင်းတိုင်ကြီးအားလေးလ
ဆက်တုံးရစုလောက်ကစောက်ခဲ့တာဆိုတော့ကြတော့နှစ်ပေါင်းရှိရာလောက်တော့ရှိပေါ့နော်ဒီနှစ်ပေါင်းရှိရာလောက်ရှိတဲ့ကံကြီးကိုကျွန်တော်တို့ဒီចောင်းတိုက်အတွင်းမှာပဂရိယတိုင်းမြင်နိုင်တာဖြစ်ပါခင်ဗျာဒီကျွန်တော်လေ့လာကြည့်ရလောက်ပေါ့နော်ဒီလိုကံမျိုးပေါ့နော်အုတ်တွေနဲ့စောက်ထားတဲ့ကံမျိုးဆိုတဲ့ဥစ္စာကဒီဗကံမှာဆိုလို့ရှိလို့ရှိရင်ဥကြည့်ပွေကံနဲ့ဒီចောင်းတိုက်အတွင်းမှ
င်ခေတ်တုန်းကတော့ဒီအတွင်းမှာတော့ဒီဒီမှာစီစဉ်ရေရေစီးပေါက်တွေတော့ဘာလို့ရှိမှာပေါ့ဒါပေမဲ့ဒီနှစ်ကာလကြာလာတဲ့အလျောက်ဒီရေဆိုတာရေရခန်းချောက်ပြီးတော့ကြာတော့ဒီကမ်းကြီးအတိုင်းကိုပဲကျွန်တော်တို့အထင်သာမြင်နိုင်မှာတော့ခင်ဗျကျွန်တော်ပေါ့နော်ဒီမှာဆိုလို့ရှိရင်ကြည့်ရလို့ရှိရင်အားခက်တော့ပေါ့နော်တောက်ရေသုံးရေချိုးရေကိုအသုံးပြုဝက်တွေဒီလေကားကိုအသုံးပြုပြီးတော့ကြတော့ပေါ့နော်အာရေချိုးရဲ့အခါမှာဒါမှမဟုတ်လို့ရှိလို့ရှိရင်တောက်ရေခတ်တဲ့အခါမှာဒီလေကားကြီးကိုအသုံးပြုခဲ့လို့ကျွန်တော်ခံမရပါဘူးခင်ဗျနှစ်ကာလကတော့နည်းနည်းကြာတဲ့အတွက်ပေါ့နော်နည်းနည်းရိုးရင်းပြက်စီရလေးတွေရှိပေမဲ့ပကတိအကောင်းတိုင်းအားလုံးကိုမြင်နေရစေပါပဲဒါဆိုရင်ပေါ့နော်ကျွန်တော်တို့ဒါကတော့ကျွန်တော်တို့ရေခမ်းကြီးကိုတွားပြီးတော့ကြလေ့လာပါတော့ဟိုဘက်မှာလည်းတခြားစိတ်ဝင်စားစရာဘလို့ရရှိလဲဆိုတော့တွားပြီးတော့ကြတစ်ချက်ကြည့်လာအောင် Let's go ဟုတ်ကဲ့ပါနော်ကျွန်တော်တို့ဒီကိုရောက်လို့ရှိရင်ပေါ့နော်ကျွန်တော်ဘော်ဒါရီအများစုတွေမေးချင်ပါတော့ဒီကြောက်တုံးနေရဲ့အကြောင်းပေါ့နော်ဒီကြောက်တုံးနေရတန်ခါတွေအိုက်ခေတုံးဟာစာရေးဖို့အတွက်အသုံးပြုရတာဒါမှမဟုတ်လို့ရှိရင်ချိုးရေတောင်းပေါ်မျက်နှာတစ်ဖို့ရေအတွက်ဒီနေရာမှာအသုံးပြုခဲ့တာလားပေါ့နော်အဲ့ဒီအပေါ်မှာကျွန်တော်လည်းနည်းနည်းစူးစမ်းကြည့်ရပေါ့နော်ဒီဥစ္စာတွေကကျွန်တော်ခမရလာပေါ့နော်ဒီဘက်မှာရှိတဲ့ဓမ္မတာလာအကြောင်းဆောင်ပေါ့နော်ဒီဓမ္မတာလာအကြောင်းဆောင်ကိုဆောက်တော့ပေါ့နော်ဒီဓမ္မတာလာအကြောင်းဆောင်ကဒီခေတ်မှာပြန်ပြီးကြတော့ပြည်ပြင်ထားတာပေါ့နော်ဒီခေတ်မှာပြန်ပြီးပြည်ပြင်ထားတဲ့အတွက်ငါကို original တော့ကသူကတစ်သားတိုင်နေပေါ့နော်ဒီအင်္ဂလိပ်တိုင်နေဟောပဲနေ
ဒီတားတိုင်းနေဖြစ်တဲ့အတွက်ဒီဟာတွေကအောက်မှာခံခဲ့တယ်ပေါ့နော်။နဂုံမူလာကြောက်တိုင်းနေဖြစ်မယ်လို့ကျွန်တော်ခန့်မှန်းပြဒီခေတ်ဆိုနေပြောရင်တော့အောက်မှာခံခဲ့ဒီတန်ဖနက်ခံလို့မျိုးပေါ့နော်။အဲ့လိုမျိုးကြောက်တိုင်းတွေရောဖြစ်လို့ဆိုကျွန်တော်ခန့်မှန်းလာဒီဘက်မှာရေကြီးတော်လေတိုင်းကနှစ်ဆယ်ရှိရပေါ့နော်။ဒီဟာလေကျွန်တော်ရေကြီးလိုက်တော့ကြာခု ဒီရည်အတွက်ကတော့ကျွန်တော်ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့နော်ခမ်းမန်းကြည်ရလာပေါ့နော်ဟိုဘက်မှာလည်းဘယ်လိုစိတ်ဝင်စားစရာရှိလဲဆိုတော့ကျွန်တော်လည်းသွားပြကြည့်လိုက်အောင်ပြ Let's go ကျွန်တော်ဒီဟာဆိုလို့ရှိလို့ရှိရင်ပေါ့เนาะအဲ့ဒီကျောင်းဝန်းအတွင်မှာရှိတဲ့တိန်ပေါ့เนาะတိန်ကကျွန်တော်တို့ကျွန်တော်ခုနကဒီရှေ့မှာပေါ့เนาะတွားပြီးတော့ကြာတော့ကြည့်လိုက်ရလောက်ကတော့သူကမြင့်ပေ2က3ပေရှိတယ်အတွင်းမှာအတိုင်း 28တိုင်းတိတားတိုင်း28တိုင်းကိုခံပြီးတော့ကြာတော့စောက်ထားပြီးတော့ကြာတော့ဒီဘက်ကအကျယ်က 80ကျော်ရှိပြီးတော့ကြာတော့အရှေ့နောက်ကျယ်က80ကျော်ရှိပြီးတော့တောင်မြောက်အကျယ်က တောင်မြောက်ကျရာ30ကျော်ရှိတယ်လို့ကျွန်တော်ရေးထားတာကိုတွေ့ရခင်ဗျာဒီနေရာကိုလာလို့ရှိလို့ရှိရင်အရေးအဝါကောင်းကောင်းတယ်လဲကျွန်တော်တို့အနားယူနိုင်တယ်ပေါ့နော်ဟိုဘက်မှာဆိုလို့ရှိရင်လဲကျွန်တော်သွားပြီးတော့ကြာကြည့်ရအောင်လောက်73ရာစုနောက်ပိုင်းမှာရှိတဲ့နယံဆေးရေးပကြီတွေနဲ့ပြည်စုံနေတဲ့ဘုရားတဆူကိုလဲကျွန်တော်တို့တွေ့မြင်နိုင်တယ်ခင်ဗျာဒီနေရာတစ်ဝိုက်ကိုကျွန်တော်နဲ့အတူသွားပြီ
เนาะเราอะคุสอยดิสะดงยาสุนั่งไปมาสอกเคเดซินพิวชินเทราวาดะพุทธะตักกะโรยิโอตั้วหยอกปิ๊อจาโรลีลาเคดาဖြစ်ပါတယ်နောက်ထပ်ပေါ်เนาะကျွန်တော်ဒီဘက်မှာပြောတယ်နောက်ထပ်အကြောင်းလိုက်တစ်ခုရှိတယ်လို့ပြောအဲ့ဒီကိုဆက်ပြီးတော့ကျွန်တော်เนี่ยဒီตั้วပြီးတော့ကျွန်တော်လีลาလဲအောင်ကျွန်တော်เนี่ยနောက်ထပ်ဘယ်လို 7 စားစရာရှိအောင်မယ်ဆိုတာသိချင်ကျွန်တော်เนี่ยဒီလိုက်ခဲ့တော့เนาะ let's go အားလုံးပဲကျွန်တော်တို့ရဲ့ပကံမှာရှိတဲ့အုတ်ចောင်းတိုင်များကိုလေ့လာခြင်းစီစဉ်ကနေပြီးပြန်လေးကြိုဆိုလိုက်ပါခင်ဗျကျွန်တော်ခုနကတော့ပေါ့နော်ပကံမှာရှိတဲ့ထေရဝါဒဗုဒ္ဓတက္ကသိုလ်ရဲ့ဖြစ်ဒီရှိခဲ့တဲ့ပကံခေနှောင်းမိုင်းလက်ရာစင်ပြူရှင်ចောင်းတိုင်ကြီးကိုတွားရောက်လေ့လာခဲ့တာဖြစ်ပါတယ်အခုမှတော့ကျွန်တော်ထပ်ပြီးလေ့လာဖို့ရောက်ရှိနေတဲ့နေရာကတော့ပကံခေနှောင်းမိုင်းလ
ပေါ့နော်ဒီစုတောင်းပြီးအကြောင်းလိုက်ကြီးကဖွာစောရွာရဲ့နောက်ဖက်မှာတရှိပြီးတော့ကြတော့ဒီအကြောင်းလိုက်အတွင်းမှာဆိုလို့ရှိလို့ရှိရင်ဒီအဝင်းအတွင်းမှာဆိုလို့ရှိရင်စာပေကျမ်းဂန်နေထားတဲ့အကြောင်းဆောင်ကြီးရဲ့ပြီးတော့ကြတော့တန်ခါအပါ40လောက်တရင်တုံးလို့ရတယ်အကြောင်းတိုင်ငယ်တွေကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါခင်ဗျာဒီအတွင်းမှာဘယ်လိုစိတ်ဝင်စားစရာတွေရှိအောင်လဲဆိုတာကျွန်
အခုဆိုရင်ပေါ့နော်ကျွန်တော်ဒီဆူတောင်းပြေចောင်းတိုက်တွင်မှာရှိရပေါ့နော်စာပေចန်းကနေထားတဲ့ចောင်းဆောင်ကြီးရဲ့အတွင်ကိုရောက်နေတာဖြစ်ပါခင်ဗျာဒီနေရာဆိုရင်ပေါ့နော်ဒီဘယ်လိုပြောရမလဲဆိုရင်ဓာတ်ပုံရိုက်ချင်တဲ့လူတွေအတွက်ကိုအရင်ပေါ့နော်ရှုခင်းလာတဲ့နေရာလေးတစ်ခုဖြစ်ပါတယ်ပါဒီဘက်မှာဒီဘက်မှာဆိုလို့ရှိရင်အရင်ပေါ့နော်ဓာတ်ပုံရိုက်ဖို့အတွက်ကိုအရင်လာရပြ
ကျွန်တော်ဟိုမှာဆိုရင်ပေါ့เนาะဒီဘက်မြင့်မုံဆုံးမှာဆိုလို့ရှိရင်လဲစက်တုံးရာစုရဲ့အင်္ဂလိပ်ပကြီးလက်ရာတွေကိုကျွန်တော်တွေ့မြင်တိုင်းမှာဒီဘက်ဟိုဘက်တဝိုက်မှာဆိုလို့ရှိရင်လဲတကယ်ဓာတ်ပုံရိုက်ချင်လို့ရှိလို့ရှိရင်အရန်လာတဲ့နေရာရှိပေါ့เนาะ ကျွန်တော်တို့ဒါဆိုရင်တော့ဒီကျွန်တော်တို့ကတော့ဒီပကံမှာရှိတဲ့အုတ်ကျောင်းတိုက်တွေနဲ့ပကံခေရဲ့ဗုဒ္ဓထေရဝါဒတက်ကတော်တွေရဲ့အကြောင်းကိုကျွန်တော်တို့စီစဉ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီလိုမျိုးစီစဉ်တွေကိုနောက်ထပ်ဆက်လက်ပြီးတော့ကြတော့ပကံမှာရှိတဲ့ဘလော့တွေကိုစိတ်ဝင်စားရဲဆိုလို့ရှိရင် ကျွန်တော်တို့ရဲ့ page နဲ့ကျွန်တော်တို့ရဲ့ channel လေးကို YouTube နဲ့ Facebook မှာ like and follow လုပ်ထားဖို့လည်းမမေ့ပါနဲ့เนาะဒါဆိုရင်တော့ဒီနေ့မှာတော့ဒီစီစဉ်လေးကိုဒီညနေ့မှာပဲရန်နာချင်ပါခင်ဗျနောက်စီစဉ်တွေမှာပြန်လည်ပြီးတော့ကြတော့တွေ့ကြမယ်เนาะဒါ